မျိုးနဲ့ကလူတတော်များကတော့ဆေးရဲ့ပါဝါဆုပ်ယူသွားမှုကြောင့်အဝတ်ပုံတွေပဲကျန်မာတော့တယ်။တရင်ကွေးမှာတော့ယူနီဖောင်းနဲ့လူတယောက်ကတနက်နဲ့အဆမ်းမပြတ်ပြင်းနေလို့လူတွေလည်းထွက်ပြေးနေရပါတယ်။ TV ကလာနေတဲ့သတင်းမှာတော့မက်ထရိုအနောက်ဘက်ခြေလမ်းမြို့လေးချင်းချာမြို့ကဖြစ်ရတွေ့ပြီးမှတော့နီကီမြို့ကလူတွေလည်းရုတ်တရက်ပျောက်ကွယ်သွားပြန်ပါပြီ။ဒီမှုကိုကျွလွန်နေရတယောက်ပဲရှိပါတယ်။မက်ထရိုနောက်ကလက်နက်ကင်တွေကိုပြက်ရှင်နေပြီးဒီမြို့ကိုချက်ချင်းပဲတရင်မြို့ဖြစ်အောင်ပြောင်းလဲလိုက်တဲ့မကောင်းဆိုးဝါးဆွမ်းရတဲ့သူပါ။တနက်နေ့သူနာကိုဆေးရောက်လာတာကြောင့်ခိုးကကြောက်ကြောက်နဲ့ပြစ်ပေမဲ့ဆေးကတော့ဘာမှမဖြစ်ပါဘူး။ကြည်ရကုန်သွားပြီကြည်ကုန်နေနင်းမိပြီချော်လဲသွားပြီဆဲကလည်းသူ့အမိကအချွန်နဲ့ထိုးဆိုင်ကပါဝါဆုပ်ပစ်လိုက်ပြန်ပါတယ်တရင်မှာတော့နီကီမျိုးကနေတရရဲ့တရင်ထုတ်လွှင့်နေပါတယ်အခုကပ်ပီးကဆက်လက်ဖြစ်ပွားနေပါတယ်အားလုံးသတိထားကြဖို့တိုက်တွန်းနေပါတယ်အဲ့ချိန်ခေါ်မှာပုံနေတဲ့တာအမိကိုသတိထားမိသွားတဲ့အချိန်တစ်ဖက်မှာပီကိုလိုလိုကလည်းအာယုံခံမိလားလို့တန်ရှင်းရန်ကိုမေးလိုက်ပါတယ်တန်ရှင်းရန်ကဟင်ခုနကသူ့ကီကိုခံစားလိုက်ရပေမဲ့ဘာဖြစ်ဖြစ်သူ့ကိုပြီးပြည့်စုံတဲ့ပုံစံမဖြစ်အောင်တားရမယ်တာအမိနှစ်ယောက်ကထွက်ပြေးနေရပြီဆဲကလမ်းလျှောက်လိုက်နေရပါလေရင်တက်တဲ့ကွင်းထဲကိုပြေးပြီးချော်လေတော့ဆဲကအမီးနဲ့ထိုးဆိုင်ဖို့လုပ်ခဲ့တယ်။ဒါပေမဲ့တာမီးနှစ်ယောက်ကိုကီဝင်ကဆဲတစ်ပြက်ဝင်ကယ်လိုက်နေတယ်ဆိုတော့ကီဝင်ကကမ်မီအိမ်ကိုဖြန်းလန်းကသွားရင်းနဲ့ဒီကြောက်စရာကောင်းကိုမထင်မှတ်ပဲတွေ့လိုက်ရတာပါ။ကောင်မလေးကကျေးဇူးတင်ပါတယ်ပြောပြီးထွက်ပြေးသွားလို့ကီဝင်ကလည်းရှက်သွေးဖြတ်သွားရတယ်။ဆဲကငါတို့တော့အဆင်ပြေလိုက်တာအရင်ဆုံးမင်းရဲ့အသက်ဆွမ်းကိုအရင်ယူရတာပေါ့။ကီဝင်ကိုတိုက်ခိုက်ခဲ့ပြီးကိုတာမီးကလေရင်နဲ့ထွက်ပြေးကြမှာပါ။ကီဝင်ကသူ့နိုင်နိုင်နဲ့ပြန်မမဟုတ်မှန်းတော့သိထားပါရဲ့။ကီဝင်ကတိုင်ယိုကန်အောင်ပြီးဆဲကမျက်လုံးချင်းသွားချင်းလေဝပြန်တက်နေတဲ့လီယင်ဘင်းကိုကန်ကကီဝင်ကလိုက်သွားခဲ့တာပါလွတ်သွားပြီးထင်ခဲ့ပေမဲ့ဆဲကလီယင်ခေါမိုးကိုကလိုက်လာတာဖြစ်ပြီးကီဝင်ကတွားရောက်တက်ခဲ့ခဲ့တာပေါ့တက်ခဲ့မှုကြောင့်လီယင်နေရာမှာကီဝင်ကောင်းအောင်ဝင်သွားပြီးတစ်လက်ကြီးဖြစ်နေရပါကီဝင်ကိုဆုံးသက်တော့မဲ့ချိန်မှာပီကိုလိုနဲ့တက်ရှင်ကရောက်လာပါပြီထူးဆန်းတာကကီဝင်ကိုဘာမှမလုပ်ပဲဆဲကထွက်ပြေးသွားတာပါထရန်ကတော့ပြန်နေရင်းနဲ့တမိုင်းကပြောင်းနေပြီဟုတ်တယ်ငါအချိန်ခီးသွားစမ်းတဲ့ဒီကိုလာကလေးကဖြည့်ရတွေပြောင်းကုန်ပြီအဲ့တော့ကဂူဂူစာနေမကောင်းဖြစ်နေတာကနေမသိပဲအသက်ရှင်နေမယ်ဆိုရင်ဆေးရုံလူသားတွေကြောင့်ပျက်စီးနေတဲ့အနာဂတ်ကိုကယ်တင်ပေးနိုင်မယ်လို့ထင်နေခဲ့တယ်။ဒါပေမဲ့နောက်သုံးနေမှာတစ်ခါထက်လာတော့ဂူဂူစာတို့တွေကမတူညီတဲ့ဆက်ရုပ်တွေကိုတိုက်ခိုက်နေကြတယ်။ပြီးတော့အဲ့ဒီဆဲဆိုတဲ့ကောင်ကလည်းပေါ်လာတယ်။ပြီးတော့သူစီးလာတဲ့ချင်းခီးသွားဆက်ကတေချာပေါက်ငါဟာပဲ။ဒါဆိုရင်ဆဲကလွန်ခဲ့တဲ့လင်းနေကဒီကိုရောက်လာတာကတခြားလောကကငါဆိုတဲ့သူကြောင့်လား။ငါအနာဂတ်ကလာတော့တမိုင်းနေပြောင်းလဲကုန်တယ်။ဒီကဘာကိုကပေးဆိုက်စီရလား။ပြီးတော့ Vegeta ပြောခဲ့တဲ့ငါစူပါဆာယန်တက်ကြော်စီရမယ်ဆိုတဲ့စကားအမေကျွန်တော်အဖေနဲ့သွားလေ့ကျင့်လာအောင်မယ်ဖေတာစူပါဆာယန်တက်တာနိုင်မယ်ဆိုရင်ကျွန်တော်ရောပဲကီဝင်ကယ်လိုက်တဲ့တာမီကတော့လေရင်အစ်တစ်ခုနဲ့ထွက်ပြေးသွားကြပါပြီတက်ရှင်ရန်ကဒီတိုင်းသာငါတို့ကီယိုရှာတွေးနေမယ်ဆိုရင်လုံးဝတိုက်ခိုက်လို့မရဘူးတကယ်တော့လေရင်ကွင်းတောက်ဝါထဲမှာဆဲကပုံနေရပါဒီချိန်နေမှာတက်စီနေတွေဆက်ယူနေအောင်မယ်ဆိုရင်စက်ကွန်18တို့ကိုဆုပ်ယူပြီးပြေစုံတဲ့ပုံစံဖြစ်လာတဲ့အချိန်သိမ့်မလို့တော့ဘူးဆေးရုံလူသားတွေရဲ့ကားကတော့လမ်းမရှိတဲ့တောင်တွေပေါ်မှာတက်မောင်းကုန်ပြီ။ဒါကပျော်စရာပူကောင်းနေပြီလို့နေရပါ။ဆက်ချောင်းအခုထိဆုံးကိုကိုရင်မရောက်သေးဘူးလား18ကမီးတော့အေးရောက်ခံနေပြီလို့ပြန်ပြေးပါရယ်။နေအောင်လို့အေးစေးနေနိုင်တာပဲလို့18ကထင်နေရပါ။ဒီလိုလို့ရင်ပိုလွယ်မယ်ဆိုပြီး18ကတပ်ပင်တွေကိုပါဝါနဲ့ပစ်လိုက်တာတပ်ပင်တွေကပျက်စီးပြီးလမ်းကရှင်းလင်းတော့ပါပြီ။ဘာလို့ဒီလိုလွတ်လိုက်တာလဲ။ဒီလိုဆိုပျော်စရာမကောင်းတော့ဘူးလေ။နေကတော့လူသားစိတ်တော်တော်ရှိနေရပဲ။နှစ်ရက်ကုန်ဆုံးသွားပြီ၃ရက်မြောက်နေရောက်နေပါပြီ။ကမ်မီရင်ကတီဗီမှာတော့ဒီတစ်ခါမကောင်းဆိုးဝါးကတောင်ပိုင်းနေရာမှာပေါ်လာတယ်။စက်တာ48မြို့ကြီးမှာပါ။နေထိုင်သူတဝက်ကျော်သေဆုံးသွားပြီလို့တင်ပြထားပါတယ်။ဂျမ်မူချာ၊ကီဝင်၊ကိုဟန်၊တန်ရှင်းရန်နဲ့ပေကူလိုတို့ဟာရင်းမြန်ကိုစီးပြီးဆဲရှိလောက်မဲ့မျိုးစီကိုသွားကြတော့မှာပါ။ဒီလိုသွားခြင်းအပြင်ဆဲအနေနဲ့ကီကိုအာယုံခံပြီးလောက်မှာမဟုတ်ပါဘူး။သူ18နှစ်အောင်စီးခင်ပြေစုံတဲ့ပုံစံမရခင်အနိုင်ယူရအောင်။ပေကူလိုကဆဲကကောက်ချစ်တဲ့ကောင်မဲ့အနာတော့မဲ့ဆိုရင်တော့ပုံနေမယ်ဆိုရင်ရှာမတွေ့တော့ဘူး။ကမ်မီရင်မှာငလင်လောက်တလို့ဖြစ်တာကြောင့်ရူရှီနဲ့ထမင်းချက်ဖို့ပြင်နေတဲ့ချီချီကတိုက်မိတော့ပါတယ်။အသားချင်းထိရဆိုပြီးရူရှီကိုပါတချက်ရိုက်လိုက်တာနေရန်ကိုပြေးကတ်သွားခဲ့တာပါ။ချီချီကအိမ်မော်တက်ကြည့်တော့ဂူဂူကအိမ်ရမှာမရှိတော့ပါဘူး။ဂူဂူကအိမ်ရောက်မှာတိုက်နေအောင်ကျင့်နေပါပြီ။ရူရှီရောချီချီရောဂူဂူပြန်ကောင်းသွားတာဆိုတော့ဝမ်းသာသွားပါတယ်။ပရင်ဘောက်ကနေချီချီကအပြေးစင်တာအဆင်ပြေတော့ပေမဲ့ရူရှီကတော့ခွေးကြကြသွားတာပါ။ချီချီကဂူဂူကိုပြေးပတ်တော့စိတ်ပူသွားတာတောင်းမှန်ပါတယ်။လုံးဝနေပြန်ကောင်းလာပြီတကယ်နေကောင်းလာလားမယုံရင်ជីជីဆိုပြီးជីជីကိုခြီးပြီးလှည့်ရင်ဘရိုနေတော့အားများတော့အနေနဲ့ជីជីကမိုးပေါ်လွန့်ထွက်တော့ပါလေပြန်ကြလာတော့ကိုကူကဖမ်းထားလိုက်ပြီးကိုကူကအိမ်မက်ထင်းမှာအလုံးပြောတာကြားလိုက်တယ်ထပ်ပြီးချင်းနေစူးနေပြန်ပြီထင်းနေအခုတော့ကိုကူကတိုက်ပွဲမတိုက်သေးပါဘူးဖဂျီတာတော့မနိုင်အောင်ဆိုရင်ငါလည်းမနိုင်နိုင်အောင်ဒါကြောင့်ဒီထက်မျက်နှာကိုစိတ်ကူးနေတာသူလည်းစူပါဆိုင်ရန်တန်မျက်နှာကိုစိတ်ကူးနေခဲ့တာပါနောက်ဆုံးတော့ဆုံးကိုကူနေပြန်ကောင်းလာပြီဒါပေမဲ့တကယ်ပဲစူပါဆိုင်ရန်တက်ကြော်ဖို့ဆိုတာဖြစ်နိုင်ရဲ့လားဒီမှာရင်အပိုင်း146ကပြီးဆုံးတော့ပါလေကိုကူကဖြစ်နိုင်လားမဖြစ်နိုင်လားမသိပေမဲ့စူပါဆိုင်ရန်တက်ကြောင်လေ့ကျင့်မှာပါဒါပေမဲ့တနေ့ကြော်လို့မှမရရင်တော့လက်လျှော့လိုက်တော့မယ်လို့ဆိုပါရယ်တနေ့နောက်ဆိုပေမဲ့တရက်လောက်ကြာမယ်နေရရှိတယ်ချီချီကိုဟန်ကိုခေါ်သွားခြင်းနဲ့ရလားချီချီကနောက်နေရလားအဲ့လိုပြောမလို့ဆိုပေမဲ့တားနေလို့လည်းမရဘူးလေမတက်နိုင်အောင်လုံးမဲ့ဆိုလည်းသူ့ကိုအစွမ်းထက်ပြီးလိမ်မအောင်လုပ်ပေးပါဒါပေမဲ့ဆက်ရုပ်လူသားတွေကိုတိုက်ခိုက်တာပြီးသွားရင်ဒီတစ်ခါတော့ကိုဟန်စာလေးလာတာကိုဝင်းရှုပ်လို့မရတော့ဘူးနော်ပြီးတော့ကိုကူစအလုပ်လုပ်ရမယ်တဲ့
ရိုရှိကဂိုဂူရိုလင်များရိုနီယာကိုကြည်နူးစရာလိုပြောနေခဲ့ပါတယ်။သူကတခါကပြုတ်သွားတဲ့ဘူးလက်ကန်အောင်ပြန်တက်နေရ။အဲ့နောက်ဂိုဂူကအစွမ်းနဲ့ပြောက်သွားပါတော့လေ။ကီဝင်တို့ရဲ့ရေမြေပေါ်မှာဂိုဂူကပြန်ပေါ်လာတော့အားလုံးကဝမ်းသာနေကြသလိုအန်လိုင်းအောင်နေကြပါတယ်။ကီဝင်ကတတိယလုံးလို့ပြောပြီးမျက်ရည်ရင်နဲ့ပြီးဖက်တာရေမြေနဲ့နေရတာပေါက်ထွက်ပြီးလေရဲထီအောင်ရောက်သွားတာပါ။အဲ့နောက်ရေမြေနဲ့ပြန်ရောက်သွားပြီးဂိုဂူကဗိုက်စာတွေလုံနေပါသေးတယ်။ဂိုဂူရဲ့ပီကိုလိုကမီကိုလိုဆိုပြီးကမီနဲ့ပီကိုလိုနာမည်ကိုရောပြီးခေါ်လိုက်ပါတယ်။ဒါမှမဟုတ်မူရင်းဖြစ်တဲ့ပီကိုလိုလို့ပဲခေါ်ခိုင်းတာကြောင့်ဂူဂူလည်းအဲ့တိုင်းပဲလိုက်ခေါ်လိုက်တယ်။အခုနေငါဆဲရုပ်လိုသားဖြစ်ဖြစ်ဆဲဖြစ်ဖြစ်ငါမနိုင်ငါကိုဟန်ကိုခေါ်သွားပြီးလေ့ကျင့်အောင်မယ်။တနစ်စာကိုတရက်ထဲနဲ့လေ့ကျင့်ရတဲ့နေရာမှာလေအချိန်ဝိနည်းကန်နဲ့သွားမလို့လား။ဒါမှမဟုတ်အဲ့ထဲမှာတနစ်လောက်နေနိုင်တဲ့သူမရှိသေးဘူး။အရင်ကမင်းတလားလောက်ပဲနေနိုင်ခဲ့တယ်။ဗက်ဂျီတာချန်တို့ကိုလည်းခေါ်သွားလိုက်မယ်။သူတို့ဆိုရင်လေ့ကျင့်လို့ရမယ်။ဒါဆိုလည်းမြင်မြန်တော့ဂူဂူဆဲကလူတွေတက်ပြီးမြင်မြန်အစွမ်းထက်လာနေပြီးစက်ကွက်နဲ့ပေါင်းဆက်ပြီးပြည်စုံတဲ့ပုံစံဖြစ်သွားရင်ပြဿနာပဲ။မတော်ခင်ကီရင်ကဖီဇာထက်ပိုဆွမ်းတဲ့သူပေါ်လာပြီးကြောက်နေရလားဒါမှမဟုတ်ပြောနေရလားဂူဂူကနှစ်ခုလုံးပဲဆိုကာကိုဟန်လက်ကိုကန်ရင်ပြောက်သွားတာပါတန်ရှင်းကတကယ်ကောင်းမင်းလူသားတွေတက်ခံရပြီးကဘာကြီးဖြက်စီးခံနေရတဲ့ချိန်မင်းကီရင်ကတော့ကောင်းတယ်ဂူဂူကြီးကလည်းမလျှော့သေးဘူးမျောလင်းချက်နည်းမြင်နေရပြီးတကယ်ပဲစူပါဆိုင်ရန်ထက်သားတဲ့သူဖြစ်လာတော့မယ်ဗဂျီတာနဲ့ထရန်တို့ရှိနေတဲ့တောင်မို့ဘူးဂူဂူနဲ့ကိုဟန်သားဖားရောက်လာပါလေလေ့ကျင့်နေတာဘလို့လဲလို့မေးတော့မရပါဘူးအဖေကကျွန်တော်ကိုအနှောက်ယှက်လိုပဲမြင်နေရလို့ထရန်ကဖြေလာတာပါအတူလေးချင်းမတော်ဆိုပေမဲ့ဝင်းမရှုပ်ပဲထွက်သွားလို့ပဲပြောနေတယ်။လေးချင်းမနေနေတော့အဲ့ဒီပုံမှာမလှူရှားပဲအဖေကဒီတိုင်းရက်နေတယ်။ဗဂျီတာပဲလေစူပါဆိုင်ဗန်ရှိမှဘာရှိလဲမြင်နေရပြီပဲ။ဗဂျီတာနဲ့ကိုကူကတော့ဗဂျီတာကလာမရှုပ်နဲ့ထွက်သွားတာကိုပြောပြမယ်။လေးချင်းတို့ကောင်းမဲ့နေရာတိထားတယ်။တနည်းစာကိုတရက်ထဲနဲ့လေးချင်းတို့ရတဲ့နေရာတက်ပြီးဆက်မှဘုရားကျောင်းနေရာအခန်းမှာရတယ်။တကယ်လား။အေးလိုက်ခဲ့ပါ။ငါနဲ့တူလေးချင်းရမယ်ပြောနေရမဟုတ်ဘူး။ဒါပေမဲ့အခန်းနှစ်ယောက်ဆက်နေ။အချိန်သေးမရှိတော့မင်းကထရန်နဲ့တူလေးချင်းလိုက်ပါ။ကောင်းပြီတခုတော့ရှိရငါရင်ဆုံးဝင်မယ်ဂူဂူကလည်းသဘောတူခဲ့ပါတယ်ဆက်ရှိကတော့ဂူဂူရင်ရောက်လာခဲ့ပြီးချစ်ချစ်ဝတ်တွေကိုမှွေနှောင်းနေရပါခင်မမီရဲ့အဝတ်ခင်မမီရဲ့အိမ်ဆုံးဂူဂူကဒီတော့နေရာမှာနေရလားဆိုပြီးတအိမ်လုံးကိုမှွေနှောက်ထားကြပါတယ်အပြင်ပြန်ထွက်လာပြီးတကယ်ပဲဆုံးဂူဂူတွေဘာလို့မရှိတော့ဘူးထွက်ပြေးကုန်ပြီဥပမာအနေနဲ့တိလာဆက်ချက်ဝီထာမှာဆုံးဂူဂူရဲ့ဆွဲအားကိုခြေရမခံမိဘူးဒါပေမဲ့သူ့မိစေတွေကတယောက်အိမ်ကိုသွားမယ်ဆိုရင်တော့မက်ထရိုနောက်ဘက်ကကပ်ဆူးခရော့ဖြစ်ဖြစ်တောင်ပိုင်းဒေသကရူရှီရဲ့ဂျုံငယ်လေးပဲဖြစ်မယ်နီးဆုံးကတော့ရုရှိရင်ဖြစ်ပြီးဒီကနေအရှိတောင်2500ကီလိုမီတာလောက်မှရှိတယ်။ဆဲကတော့ကစားကွင်းကမှန်ရင်တခုမှတောင်းချနေပြီးစုံနေတဲ့ကိုပါဝါဆုပ်ယူပစ်လိုက်တာပါ။နာဂူချာတို့ကကစားကွင်းကိုရောက်လာခဲ့ပြီမြင်နောက်ကျသွားပါပြီ။ကစားကွင်းရဲ့လူတွေအကုန်လုံးကပါဝါဆုပ်ခံရပြီးအဝတ်ပုံတွေသာကျန်ပါတော့တယ်။အဲ့ဒီချိန်ကစားကွင်းကစောစရာတွေရဲ့ဆက်အားလုံးကိုဆဲကပွင့်ချလိုက်ပြီးပီကိုလိုတို့ကိုအမြင့်တနေရာကနေကြည့်နေခဲ့တာပါ။ကပီဖျားချောင်းကိုကူကူရောရောက်သွားပြီးပူပူကဦးဆောင်ကလေ့ကျင့်ရမယ့်နေရာစီဦးဆောင်ခေါ်သွားပါလေ။ဗဂျီတာကကာဂူဘာလို့ငါ့ကိုလေ့ကျင့်ခိုင်းတာလဲငါရင်နောက်ဆုံးရန်သူကမင်းမင်းတော်လို့ပြောခဲ့ပြီးကိုကူကလည်းဒီတစ်ခါရန်သူကတော့ငါတို့တွေကတယောက်တည်းနိုင်နိုင်မဲ့သူမျိုးမဟုတ်ဘူးသူ့ကိုမင်းလည်းသိမှာပါဒီလိုလိုလိုနောင်နာရနေအောင်ပူပူကဒီမှာပဲဘသူရင်သုံးမှလည်းမေးလိုက်ပြီးဗဂျီတာနဲ့ထရန်တို့ကအရှင်သုံးကြမှာပါထရန်ကိုဗဂျီတာနဲ့အဆင်ပြေအောင်နေဖို့ကိုကူကမှားလိုက်ပြီးဗဂျီတာတို့တာဖာအခန်းထဲရင်ဝင်သွားကြတာပါအထဲဝင်သွားတဲ့ထရန်ကပူတယ်လေကလည်းနေတယ်ဆွေးရွားကလည်းတော်တော်များတယ်ဒါပေမဲ့အဖြူနေရာကြီးရှိနေရပါတော်တော်ကျဲတယ်ကူကူချင်းတော့လောက်တိမနေနိုင်တဲ့နေရာကြီးပဲဒီလိုနေရာမှာအဖေနဲ့တနေ့တောင်နေရမှာလားတံမူချာလူကတော့ရှင်မြန်နဲ့ဆက်ပြန်လာခဲ့ကြပြီဆဲကကီးဖြောက်တိုင်းတော့မရှာလို့မတွေ့သေးပါဘူးသူတို့ကိုယ်တိုင်လည်းတိုင်မနေရပါအခုလောက်ဆိုတံမာနေလောက်ပြီဘဲချင်းစခွန်းနဲ့ပေါင်းပြီးပြည်စုံတဲ့ပုံစံဖြစ်လာမလဲမသိဘူးဒီချိန်မှာကူကူတို့တွေစူပါဆိုင်မန်ဆိုရာကိုကြော်လွန်ပြီးအတူတူစခွန်းတို့ကိုအနိုင်ယူဖို့ပဲမျှော်လင့်လို့ရတော့မယ်ဗဂျီတာထရန်တို့အချိန်ဝန်းကြီးကန်နဲ့ဝင်သွားတာအချိန်တရက်နေပါကုန်ဆုံးလာနေပါပြီTV သတင်းမှာလည်းနတ်ဆိုးကဆက်လက်တိုက်ခိုက်နေလို့တားကောင်ဖြစ်တဲ့သူရေအတွက်တိမ့်နေချီကိုရှိနေပါပြီ။တခြားသူတွေက AB နိုင်ုံနေကြပေမဲ့သတင်းကြည့်ပြီးဒေါသများနေသူကတော့ပီကိုလိုတယောက်တည်းပဲရှိပါတော့မယ်။အဲ့ချိန်မှာပဲဆက်ရုပ်လူသား3ယောက်ကရောက်လာပြီးယိုဆုံးကုတ်ကိုရှိလာလို့မေးလာပါတယ်။အိတ်ညီတဲ့ကီဝင်ရာမူချာတရှင်းရံလိုကိုသွားနှုတ်ပြီးကီဝင်ကအဲ့ချိန်မူတူနဲ့ဘာလဲဘာဖြစ်လို့လဲလို့တော့ထမင်းနေရပါ။ပြန်ကြတော့ဆုံးကုတ်ကိုဒီမှာမရှိဘူးဟုတ်လောက်မယ်။ဘယ်နေရာမှာရှိလဲပြပြပေးလို့ရမလား။ပီကိုလိုကငါတို့ကပြပြမယ်ထင်လို့လား။အပြောလို့ဆိုလေပြောအောင်လုပ်ရတော့မှာပဲရူရှီနဲ့ချီချီတို့ကလည်းအိမ်မော်တက်ကနေလှမ်းကြည့်ရင်ဆေးရုံလူသားတွေဆိုတော့လှမ်းနေကြတာပါပီကိုလိုကတစ်ဖက်ကဘသူမှမနေရဲ့ကျွန်းတစ်ခုမှရှင်းကြဖို့စက်ခွန်ကိုပြောပြီးကျန်တဲ့သူတွေကိုနေခိုင်းထားလိုက်ပါလေကိုကူတွေကနှစ်ယောက်လေးချင်းလို့ပြီးခံနေပါပြီတောက်ခံထားပြီးပါပီကိုလိုတစ်ဖက်ကကျွန်းရောက်သွားကြပြီပီကိုလိုကခေါင်းပေါင်းနဲ့ပုံဝတ်စုံကိုဆွဲချုပ်လိုက်ပါပြီနောက်ဆုံးတော့စက်ခွန်နဲ့ပီကိုလိုတို့ရဲ့တိုက်ပွဲကစပါပြီကမီနဲ့ပေါင်းစည်းထားတဲ့ပီကိုလိုရဲ့ဆွဲအားဆက်ကဘလောက်ကြီးမှားတယ်လဲဒီမှာရင်အပိုင်း143ကပြီးဆုံးတာပါလေ